ที่เด็ก
ပြောင်းလာဖြစ်တာဒီစံပြဖြစ်တဲ့အတွက်အနာဂတ်ကောင်းဆောင်နေဖြစ်တဲ့အတွက်ဒီနေ့ဒီချင်းရီစားတော့အဦးချင်းပြောင်းချင်းစီတိုင်းဒီကိုကြားရတာကိုကြည့်ဖို့ဆိုတာထမ်းဆောင်ပြီးတော့ပုံသက်တည်ကောင်းရတဲ့အတွက်ဂျိုးစားလို့ရှိရင်ဒီနေ့ချင်းပါတဲ့စီဝါကျူပီရဲ့အနှစ်သာရပြုပါဖြစ်ပါတယ်ဒါကြောင့်မလို့အားလုံးကိုဒီအနှစ်သာရကိုပို့ပြီးတော့တန်ဖိုးညှင့်ပြင်ကြပါဆိုလို့ကျွန်တော်တိုက်